ရန်ကုန်တိုင်းဒေသကြီးလေကူးမြို့နယ်ကတောင်သူတွေလာမဲ့နှွေစပါးစိုက်ပျိုးရေးအတွက်စိုက်ပျိုးရေးအခက်အခဲကြုံနေရတယ်လို့သိရပါတယ်။တတင်းပြေဆောင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်လေကူးမြို့နယ်ဟာစပါးကိုအဓိကစိုက်ပျိုးနေတာဖြစ်ပါတယ်။နေ့စဉ်မိုးစပါးစိုက်အေကရှစ်တောင်းသုံးတောင်တရာဝန်းကျင်စိုက်ပျိုးပြီးနှွေစပါးကိုတော့အေကသုံးတောင်တထောင်ကျော်စိုက်ပျိုး
ဒီနေ့ဆိုရင်အထူးသဖြင့်နှွေစပါးစိုက်ပျိုးရေးအတွက်ကိုတော့နိုင်ငံတော်ကဆယ်ရေကိုထောက်ပံ့ပေးလျက်ရှိနေတာပါ။နေ့စဉ်ရန်ကုန်တိုင်းအတွင်းမိုးရေကြိမ်ကကိုဆက်ကိုနှစ်လက်မတရားကြားမှာရှိခဲ့တာကြောင့်ဆယ်ရေဟာမိုးစပါးနဲ့နှွေစပါးအတွက်အဆင်ပြေမှုရှိခဲ့ပါတယ်။ဒါပေမဲ့လက်ရှိ2020ခုနှစ်မှာတော့မိုးရေကြိမ်လက်မယောနေခဲ့ပြီးဆယ်ရေတိုးလာမှုကျဆင်းသွားတာကြောင့် နွေစပါးအတွက်ရေမပေးနိုင်တဲ့အနေအထားရှိနေတယ်လို့သိရပါတယ်။ဒီနေ့မှာတော့ကျွန်တော်တို့မွေးရေချိန်ကအားလုံးကျွန်တော်တို့ခါတိုင်းတဲ့ကျွန်တော်တို့85လက်မှာပဲဆိုကျွန်တော်85လက်မှာတော့ယောနေပြီးယောရတယ်။အဲ့တော့ဘာခက်ခဲဖြစ်လာလဲဆိုတော့ကျွန်တော်တို့မွေးစေရဲ့ပုံမှန်ရေတူလောင်မှုကကျွန်တော်တို့နေ့စဉ်ဧကဘေးက30ရက်တောင်းမှာအခုတသိန်းပတ်ဝန်းကျင်လောက်ပဲရေတူလောင်နေတဲ့အဆင့်ရှိတယ်။ပြီးခ
ဆွမ်းမဖြစ်ပေါ်ခဲ့တယ်ပေါ့နော်လဲကူးမြို့နယ်တွင်းကစိုက်ဧကတွေကိုငမိုးရိပ်ဆယ်နဲ့လကုံးမြင်ဆယ်ကနေဆယ်ရီတွေပံပိုးပေးလာခဲ့တာ25နှစ်နီးပါးရှိပြီးဖြစ်ပါတယ်အခုနှစ်မှာထူးထူးခြားခြားရေပြက်လက်တဲ့အနေအထားရှိလာတာကြောင့်တောင်သူတချို့ကမြေအောက်ရေကိုစိုက်ပျိုးရေအဖြစ်စတင်သုံးဖို့စီစဉ်နေရတယ်လို့သိရပါတယ်လဲကူးမြို့နယ်မှာတောင်သူပေါင်း 13,000 ကျော်ရှိပြီးလက်ရှိစိုက်ပျိုးရေအတွက်အဝီစီတွင်စတင်လှုပ်ဆောင်ထားသူတောင်သူ6ဦးနဲ့တွင်းအရေအတွက်15တွင်ရှိနေပြီလို့သိရပါတယ်အရင်နှစ်တည်းကတော့ဆယ်မြောင်းနဲ့ပဲလှုပ်တာဆိုတော့ရေအကြောင်းပြဿနာမရှိဘူးလေဒီနှစ်ကတော့ဟိုနေကအဲ့ရေမရတဲ့အတွက်ဒီအဝီစီတွင်းရေနဲ့တုံးရတာပေါ့ဒီစပားကတော့ရေချိုမှကြိုက်တယ်ဆိုတာတော့ကျွန်တော်တို့သိတယ်အဲရေချိုမှဆိုက်ဟိုနေဖြစ်တယ်သိတယ်အခုတိုင်းဟိုတနေ့ကလာတော့တိုင်းဟိုမြေသုံးချာကြီးကဆရာမကြီးတွေကနေပြီးတော့ဒါသူတို့စစ်ဆေးွာတာဟိုစိုက်ပျိုးမြေတင့်ပါတယ်လို့ပြောွာတယ်သူတို့တောင်သူတွေအနေနဲ့အဝီစီတွင်တစ်ခုကို225ဘီအနက်တူးထားပြီးရေချိုကျောကိုကြည်ပြီးတူးထားတယ်လို့ဆိုပါတယ်အခုနှစ်မှမြေအောက်ရေနဲ့နှွေစပားစိုက်ပျိုးမှာဖြစ်တာကြောင့်အထွက်နှောင်းအခြေအနေနဲ့မြေအောက်ရေရဲ့အခက်ခဲကိုစောင့်ကြည့်ရမယ့်အနေအထားရှိနေတယ်လို့သိရပါတယ်ရှင်ကျမနှင်းဝီပါ